ဒီကိုတမိုင်းမှာထူးထူးခြားခြားဆိုတယ်လို့ပဲနေပေါင်း60လောက်အတွင်းမှာပေါ့နော်ဒါတိုင်းသားတွေစုံစုံညီညီအစိုးရနဲ့မင်းနစ်စင်တွေ့ပြီးတော့ဒီညီချင်းနှမမျိုးမှာတွေ့ဆုံဆွေးနွေးကြတယ်ဆိုတော့ဒီဆွေးနွေးပွဲအပေါ်ဝန်ကြီးရဲ့အားရချင်တာပါလေခဲလို့မြင်တဲ့အချိန်မှာလေခဲလို့လေတောက်လျှောက်ဆွေးနွေးပွဲတွေလိုက်နေတာဟိုတိုင်းသားတဖွဲ့တဖွဲ့နဲ့ဆွေးနွေးပွဲတော့မှာဘလောက်ကျွန်တော်တို့
ဆက်ခွန်းစားလောက်ပင်မအဲဥစားပေါ့ဗျာအဲ့တော့အကြာလဲကျွန်တော်ကဆွနိုးမှာအောင်မြင်မှုရတယ်ဆိုတော့ကျွန်တော်အနေနဲ့ဟိုအတိုင်းစားပေါ့လေဝင်းတာမိတာပေါ့ဗျာအဲ့ဒါပြပါဟုတ်ကဲ့ဒီအခုကြားရှိခဲ့တဲ့သဘောတူညီချက်တွေပေါ်မှာအောင်ဝင်နေနေလို့မြင်မိလဲအဲသဘောတူညီချက်ကတော့သူကလိုက်စားမှာသူတို့ဒီတိုင်းသားတွေစုပြီးတော့ဆွနေတာပေါ့နော်သူတို့ဆွနေတဲ့ဆွနေချက်တွေအားလုံးကိုကျွန်တော်ကလက
Ari gongsen ni ani umah apa yang seku soin, jono kuku lekan apa. Jangan tu kuah jono mepi pebu. Tahu jono sepi lo tu ni sunu bu jane. Jangan gongsen kuku lo lekan malah supaya dilumian apa. Ero lah tu jono lupa suah lupa suah tade. Mubah tu bawa tu ni jem bujang le jauh pe lai apa. Tuh ni ni tahu le lekan malah. Tahu le tuh duji le piantian piame. Di sana mama lama sunu siwu mama. Tahu jono yes no pebu me apa ya. Peni mah jono nation wide siwa kau kau jono lama banyak suara. Di sana macam apa jono tempat lu yang apa pula. Okay, so tu bawa tu ni bawa jangan tu bawa macam cek suja bawa tu bunyi dia tu lo. So ai cek apa ni apa ni nama lekan. Bu jono lu ah. Oh, kau sendiri ada amiai juga, biar. Tiga aje tunggu apa, biar. Nampak dia cakar, jono apa kita jadi ulung me. Nampak ni kalau jono framework ulung me. Nampak dua lor framework pemahaman mah politik dialog ulung me. Aye cakar, aye tunggu cakar ye jisong biar. Aye ye jisong tunggu selong ah, alung ah terbaru lagi biar. Jangan aje titi ni jaro, teh umur tua ni lor biar. Dia usai ya tiga apa, jono ada lor terbaru ni jaya lepa. Okay, kini ni awak di. Pertama sih dia, tenaga lo dah ada dikah ya saya suruh sahu. Time frame yang terasi badalah, ramu pelaut tu mah pihu sura. Time frame maro biar, jono begaji no jono memang lu cina bo. Kalau so, kubetah dibetah sura le cawan itu jah piang biru tai bo ni piang pih malah jono suhi na bo biar memang lu cina bo. Toto lewe ni bau cawse jo jah pih kita kisah pih tau. Oh, kena ni lo, tak kena ni lo pih sih bo sura lo belum malah mah pih naik muli. Ada jam lo jono lo aku aku. Time frame macam apa sih macam siapa ni? Jono pasti jenar lo di December lah dua macam jono nation wide siswa kau jono lima tujuh jenar. Kalau tujuh macam jono lah, nampak ni nampak seligu ni epi la lau macam politik dialog lu cint. Kalau lebih lau macam ini jalan macam nation wide siswa kau lima tujuh bila kau politik dialog jalan macam jangan kalau macam jono framework tu politik dialog tu framework tu jono sunyi jah. Kalau jenar lo lawan ni nale, jenar lo suha, nampak sangat awal ni tiba tahun juga mah. Kalau jenar lo lawan ni nale, nampak seligu ni tengah lawan ya lah. Nampak sangat awal jadual lebi, juga buat dua pihak senja suhi tiba gua sih meyak mah le, jenar suhi ni. Pasal jenar di peace process lo dia lupa dia tu, jenar kisah awe sih wanza sih jenar bo. Kalau tu luar dia usah sih wanza ni, kalau election campaign lo show lo ni, jenar baga tahu sign tapi ya mah bo. Kalau jenar dia usah tak nain so. Politik yang dialog sura ro, cerita dia macam apa lah? Mah 100% mah pi lah mah, jono 70% lah pi on, jono sura le tema, lupa itu aje. Tahu jono sen tanah pi orang apa, tahu we jono jual sahaja apa. Okay, jono wujud jodoh lo, wujud lo usang bilau ni ada ni ni aye proses dia, aye umur tau masuk yang tu, tapi mah nampak selia le dekero, masuk yang tu dekero allah sudah ni pi mah, bahasa asing aku dah pi lah kat jaya. Insyen pun ada siwe di dekat kebanyakan cibir. Jika kebanyakan orang ni lajam siwe di insyen pun lakukan cipah macam tu. Asalnya ni ni ada ke alu shoot dek kalap sih tu. Ni ro ni ni o. Adi nasang selera malay. Asalnya ni biro ni ni sini baru. Ayam yo dua dia jom nak pilih mana lo. Kalau. Jono ada alu betul punya. Ah, ni yang ni ka ada di lani lece ma. Jono peace process tu wa pay biro. Tu le ari ya jubi gama. Jono lu tua ma boleh. Jono lu ni le sura le bahaya pih dah. Lu ye tan cawe saya tu, jono lo nengan doa ye pung ye itu, dah jono lo ni lah pih dia tu,
ကျွန်တော်ဒီမှာလာပြီးတော့ကျွန်တော်တို့လာပြီးတော့အနိကလေးလာတယ်လို့ပဲကျွန်တော်ယူဆပါတယ်သူတို့လာလို့လဲအနောက်ဆက်မဖြစ်ဘူးလို့ကျွန်တော်တွေ့ပါတယ်ဒါကလည်းဘာပဲဖြစ်လူကြီးတန်း60ဆလုံးကြိုက်တဲ့လူဖြစ်တယ်ကြိုက်တဲ့ကိစ္စဖြစ်တယ်နိုင်ငံတကာကြိုက်တဲ့ကိစ္စဖြစ်တယ်လာမယ့်အဲ့တည်းလေးလဲကြိုက်မယ့်ကိစ္စဖြစ်မယ်အဲ့ကြိုက်တဲ့ကိစ္စဖြစ်တယ်လို့သူတို့ကျွန်တော်ဝိ
ကျွန်တော်ဒီဝန်ကြီးတို့အစိုးရလက်ထက်ကြမှာဒီညီညာရေးဖော်ဆောင်ရေးလုပ်ငန်းတွေကိုစပြီးတော့လှုပ်လာတယ်ဆိုတော့တွေးခေါ်မှုပိုင်းဆိုင်ရာမှာပြောင်းလဲလာပေမဲ့လည်းအကောင်းဆုံးမှုပိုင်းဆိုင်ရာတနည်းအားဖြင့်တည်ပြီးတော့ထူးခြားမှုမရှိလာဘူးဆိုပြီးတော့အပြင်ပြောကြတာရှိတယ်ဝန်ကြီးတို့ညီညာရေးလုပ်ငန်းတွေကိုစပြီးအကောင်အထည်ဖို့အတွက်ဘာဘယ်လိုမျိုးများစဉ်းစားတွေးခေါ်ပြီးတော့များအဲ့လ
again so that lot of magia ni jono mira wo. Mino di nengai ke sao mino piao mi lo jare. Hala piao mi lo jare. Hello piao mi lo jaha. စတားနေဖြစ်ပြီးတော့ဒီလိုလှုပ်လို့ရလားဆိုတော့ကျွန်တော်ပြောလိုက်တယ်ခင်ဗျားလည်းစတားပဲဗျာလို့ခင်ဗျားလှုပ်လို့ရရင်ကျွန်တော်လည်းလှုပ်လို့ရမှာပေါ့လို့သူကစိတ်ပဲစကားပြောတော့ဗျာကျွန်တော်ကစနစ်ကခွင့်မပြုဘူးအခုစနစ်ကခွင့်ပြုပြီလေအဲ့တော့ကျွန်တော်တို့ကဒါဟိုလှုပ်လို့ရမှာပေါ့ဗျာတကယ်တော့စစ်ဘုတ်စစ်သားကလည်းတကယ်တော့ရှင်းပြောရင်လူသားပါပဲလူရဲ့တန်းချောက်ဆယ်တွေကတယောက်ပါပဲလူရ
ဒီအားလုံးတဲ့ထီးတွေ့ပြီးသားလူတွေဖြစ်တယ်ဆိုတဲ့အခါကျတော့တိုင်းသားတွေအကြောင်းကိုအတိဆုံးလူတွေဖြစ်သူတဲ့ပို့လို့လို့ရမယ်လို့ကျွန်တော်ဒီလိုပဲတွက်ပါတယ်ဗျာဟုတ်ဆိုတော့အခုတိုင်းသားတွေဘက်ကတင်လာတာ 바서နှစ်ထောင်ရှေ့ဖွဲ့စည်းပုံနဲ့မှာလဲကျွန်တော်လှုပ်လို့ရတဲ့အချက်တွေအများကြီးရှိပါတယ်။ကျွန်တော်တို့ဖွဲ့စည်းပုံခြေအုပ်တွေနဲ့ပတ်သက်ပြီးကျွန်တော်ပြောပြနေတာရှိတာပေါ့။ဖွဲ့စည်းပုံခြေအုပ်တွေရဲ့ဘောင်တွင်းကနေလှုပ်လို့ရတဲ့အချက်တွေအားလုံးကောင်းအောင်လုပ်ကြရအောင်။အဲကောင်းအောင်လုပ်လို့ကုံသွားပြီဆိုရင်တော့လဲပြင်ဆင်ရှိတာပြင်ကြရအောင်။ပြင်လို့မှမရဘူးဆိုလဲအများဆန္ဒရအသ
ကျွန်တော်ကတော့အခုရှိတဲ့ဖွဲ့စည်းပုံအခြေခံဥပဒေမှာခွင့်ပြုထားတာတွေအများကြီးရှိတယ်ဗျအဲ့ဒါကိုကျွန်တော်စလို့စလို့လို့အဲ့ဒါကုံသွားရင်ပြင်ကြာရှိတာဆက်ပြင်မယ်အဲဒီလိုကျွန်တော်ကဒီလိုပဲပြုတ်တော်နဲ့ကျွန်တော်စဉ်းစားခြင်းဖြစ်ပါတယ်ဟုတ်ကဲ့ဒီလက်ဒီအလုံးများ2005ဆင်းရာအနိုင်ရအောင်မယ်ဆိုလို့ရှိရင်ငင်းကြိုင်းလုပ်ငန်းစဉ်တွေမပြီးသေးဘူးဆိုရင်တော့ဝန်ကြီးနေနဲ့ဆက်ပြီးတော့ဒီငင်းကြိုင်းလုပ်ငန်းစဉ်တွေကိုဆက်ပြီးတော့နောက်အစိုးရအသစ်လက်ထက်မှာလှုပ်သွားဖို့ဆန္ဒရှိလားကျွန်တော်ငင်းကြိုင်းရဲ့ပတ်သက်ပြီးဘယ်တော့မှလက်မလျှော်ကျွန်တော်ဝါနာလည်းပါတယ်စေနာလည်းထားတယ်ဒါမှမဟုတ်ငင်းကြိုင်းရဲ့ပတ်သက်တော့ကျွန်တော်ဆက်လ